ယ်ဆိုတာလေသူ့အတွက်ဂုံယူတယ်ပေါ့နော်သူ့မှာဒီလှုပ်ဖို့အတွက်တတိရရှိရခွန်အားရှိတယ်တချင်းနေရှိတယ်ဆိုနိုင်အားရှိတယ်အဲတကယ်တော့ရဲ့ဆိုတော့ဖြစ်တဲ့အတွက်တော့ဝမ်းသာသွားတာပေါ့လေအော်ရာဆိုတာထက်တော့ဂုံယူပါတယ်သူ့အတွက်ပေါ့နေမကောင်းဖြစ်ထားတဲ့ကလေးပေါ့နော်ဆိုတော့ဒီဟာအတွက်လည်းဟိုသူဖြတ်ကျော်နိုင်တဲ့အပြင်ရှေ့ကိုဆက်နိုင်တယ်ပေါ့ဆိုတော့အဲ့ဟာအတွက်အရန်ဟိုသူ့ချစ်ကျူးပါတယ်အဲမိခဲကသုံးသင်းတို့အစိုးအစိုးရမဖြစ်ခင်တည်းကပေါ့နော်သူကတော့ငငယ်တည်းကတကယ်ကို gospel song တွေဆိုရင်သူကကလေးဘွားတွေကတချင်းဆိုလာတဲ့လူဖြစ်တယ်ပြီးတော့သူရဲ့အမှုပညာဝင်းစာအရန်ပြည့်တယ်အရန်နဲ့ဆိုတက်တယ်ကိုကိုရိုင်းကိုထက်ငယ်ပေမဲ့ကိုကိုရိုင်းအားကြခဲ့ရတဲ့ဆိုတော့တယောက်ပြီးတော့ကိုနဲ့ဆိုအများကြီးကိုနဲ့ဆိုတော့ gospel လော love song ဒီလို show တွေအများကြီးတွားခဲ့ကြတယ်ဆိုတော့သူဟိုရောက်ပြီးတော့သူယောဂဝိညာခံစားရတယ်ဆိုလဲကြားတယ်ဒါပေမဲ့အဲ့ဒီတည်းကနေမှသူအားရင်ပြည့်နေပြန်ပြီးခွန်အားပြည့်နေတတိရှိနေယောဂောက်ကြော်ဖြတ်ပြီးတော့ဒီလိုမျိုးဟိုဟာသူ့ရဲ့တကူတော်ပေါ့နော်အမှတ်တိုင်စိုက်ထူနိုင်တယ်ဟိုပွဲကိုလည်းကောင်းမုံမုံပြုတ်လိုက်နိုင်သူ့အတွက်လည်းဝမ်းသာသလိုသူ့ကိုလည်းအားပေးတယ်ကိုလည်းအရင်သဘောကျတဲ့ဆိုတော့မလို့ပြီးရင်သူ့ကိုရေးတာဆိုတော့အရင်ကြိုက်ပါတယ်ထားလို့မှတပွဲပြီးတော့တပွဲဝမ်းလေးရှူလို့ရတာဆွဲသွားရင်အဲမိခဲကိုဒီလိုမျိုးတွေ့ရတဲ့အတွက်ဟိုမမီရောမိခဲပေါ့တန်ရောစင်ရလေးဥပွဲတမီပေါ့နော်ဥပွဲကိုအရင်ချစ်ခဲ့ရတာ哦ဒါအန်ခရော့စ်ဆက်ဖြစ်လာတဲ့အချိန်နောက်ဥပွဲတချင်းနေဖဖီရိုနဲ့လည်းမိတ်ဆွေတွေလေဆိုတော့ဟိုဥပွဲကိုချစ်တဲ့စိတ်ကသူ့တမီတွေစီမှာမမီကဆက်ပြီးတော့ပါလာတယ်ဆိုတော့မိခဲကတန်ခါးကျမ်းမှာအိမ်အောင်ချတဲ့ခါကျလေမိဘမျက်စိအောက်မှာမဟုတ်ဘူးဒီကြားထဲမှာမှနေမကောင်းဖြစ်ရတယ်ပါတယ်ပေါ့အရန်ချစ်ကျူးပါတယ်သူ့ကိုလေဆိုကိုလည်းသူ့ရဲ့ဒီဖြစ်နေတဲ့ image ကိုကြည့်ပြီးတော့အတူယူရမှာပေါ့လေအမလွယ်ဘူးဘာလို့လဲဆိုတော့ဟိုမှာနိုင်ငံခြားမှာတည်တဲ့အတိုင်းပဲဟိုမှာသူကလေးနှစ်ယောက်ကိုကောင်းအောင်မုံမုံပြုစုနိုင်တယ်ပြီးတော့ဟိုမှာအဲရောက်ခမတွေကတော့အဲသူ့ပေါ်ရန်ကောင်းတယ်ကြည့်ပေးကြပေမဲ့အမျိုးသမီးတယောက်ထဲကလောက်ရတယ်ဆိုတော့မလွယ်ဘူးအဲ့ဒီတည်းကနေမှသူတချင်းနေလဲဟိုအဝေးကနေရေးနိုင်သေးရဲ့သူ့ရဲ့အဲကိုပိုင်တန်စင်လေးလည်းအဲထွက်လာတယ်ပေါ့နော်ဆိုအရန်သူ့ကိုချီကျူးတယ်တကယ်ကိုတော်တယ်ပြီးတော့ဟိုမှာလဲသူဒီတိုင်းမနေဘူးလို့ပြောတယ်မဆုံသေးနဲ့ဟိုသူလေးလာစရာရှိရဲ့အဲ့ဒီတချင်းရေးရနဲ့ပတ်သက်တာ vocal နဲ့ပတ်သက်တာတွေသူဆက်ပြီးတော့လေးလာတယ်ဆိုအရန်အော်ဝါတယ်အဲ့လောက်ကြီးစူးစမ်းမယ်လို့မထင်ထားဘူးပေါ့လေဒါပေမဲ့တကယ်လဲအဲသူကတကယ်အစိုးပညာမှာရောအရေးပိုင်းမှာရောအများကြီး qualify ဖြစ်တော့အရန်သူ့ကိုအားကြတယ်ပြီးတော့လဲဒီလိုမျိုးအဲဒီလောက်ယောဂါပေါ့နော်နာမည်ကြားလိုက်တာနဲ့အရန်ကိုကြောက်စရာကောင်းတဲ့ဒီလိုကနေပြန်ပြီးတော့ယုံထနိုင်တယ်ဆိုတော့တော်ယုံတတ်တည်မဟုတ်ဘူးသူ့အဲသူကတော့ဖျားပေးရခွန်အားနဲ့သူ့မှာရှိရခါနဲ့တွဲပြီးတော့ဒီအရာကြီးကိုကြော်ဖြတ်နိုင်တယ်ဆိုတော့အသူ့ကိုလည်းအရန်ကိုအတူယူတယ်ကိုလည်းဒီညရာသာရောက်ခဲ့ရင်ဆိုစဉ်းစားရင်တော့မှကိုမတွေးရဲဘူး